အားလုံးမင်္ဂလာပါရှေးဦးကချိန်လာရည်ရဲ့ပြင်ဆင်ခဲ့တဲ့ညစီရဲ့နာမတော်ချီးမွမ်းပါတယ်ဒီနေ့ကအမေများကြီးဖြစ်ပါတယ်အမေဆိုတာကဘုရားသခင်ကကျွန်တော်တို့လက်ဆောင်ပေးထားတဲ့ဆုကျေးဇူးဖြစ်ပါတယ်အဲကြောင့်အမေရဲ့ချစ်ချင်းမြတ်တာတရားအမေရဲ့ကျေးဇူးတရားတွေကိုဘုံပြုတဲ့အနေနဲ့ကျွန်တော်ကိုယ်တိုင်ရေးဖွဲ့ထားတယ်အမေဆိုတဲ့တခြင်းလေးကိုကျွန်တော်တို့အားပါလျော်ကဒီဆိုချင်ပါတယ်အားလုံးကျေးဇူးခေါ်ကြပါ